မြင်ဒီကောင်ကကမ္မတိုင်နာမှာကျွန်တော်မိုးငါထိုင်စားနေတော့ကလေးကလေးတယောက်ကမိုးငါဆိုင်ရှင်ကိုအဲပြဿနာ300လောက်ချီးပါလို့ပြောတယ်ဆိုဘာအတွက်လဲနေမနေ့ကလည်းလာတယ်ဘာအတွက်လိုက်ချီးရလဲလို့ဆိုတော့အတန်ကြားလို့ကျွန်တော်မော့ကြည့်လိုက်တော့ကလေးကမျက်နှာမှာအညိုမဲတွေလည်းတော်တော်ဆွဲထားတယ်လက်သေးရတဲ့ရတွေလက်ပင်းမာတွေရောမျက်နှာတွေမှာအဲဆိုတော့ပထမတော့ရီရိုပဲအော်ကြည့်နေလိုက်သေးတယ်နောက်အဲမိုးငါတဲ့တော်ကြီးကလည်းထပ်ပေးတယ်မိုးနေကဘာအတွက်ချီးရလဲညို့ငါနေကငါတို့ပြန်ပေးမှမလို့လားဘာညာမျိုးတော့ကလေးကမျက်နှာချူချူလေးနဲ့ပဲထပ်ပြီးချီးနေတော့တိတ်မတင်ကြတာနဲ့ကလေးကိုလမ်းပေးတာတပည့်ကဘာလုံးမလို့လဲဒီနားကလားအဲ့မွေးငါဆိုင်ရှင်နဲ့အတိမို့လို့လာချီးရလားဆိုတော့မဟုတ်ဘူးမနေ့ကလည်းတခါတွေ့တယ်အတိလည်းမဟုတ်ဘူးဒါပေမဲ့ပစလာလာချီးနေတာထူးဆန်းတယ်ဆိုတော့ကျွန်တော်လည်းစိတ်ထဲမှာမတင်ကြတာနဲ့အဲ့ကလေးကိုခေါ်ပြီးတော့မေးကြည့်လိုက်တာအမ်ကလေးမှဒဏ်ရာဒဏ်ချက်တော်တော်များတယ်ဒီလိုလုံးမှာသူကအိမ်သူအန်တီကတဲ့ပစံလူလို့နည်းနည်းချီးခိုင်းလိုက်လို့ပါတဲ့ဆိုတော့အမျိုးရှိကိုဘာလာလောက်တာလဲဘာပဲတော့ခဏလိုက်ချီးတာဟာအတွက်လည်းအတွက်အဲ့တော့အန်ဒရီရောဘာသာမရှိသေးဘူးလေလာမပါလို့ရမှာဆိုအဲ့တော့ဘာသာအဲ့ဘာသာတော့ခဏချင်းလိုက်ပါခလေးရောငုံဝင်ပြီဘူးအဲ့ကြောင့်ဟိုညီမလေးနေတဲ့အိမ်ရှင်ကဟိုပစံချီခိုင်းတော့ညီမလေးကလမ်းပေါ်မှာတွေ့တဲ့လူတွေကိုလိုက်ပြီးပစံချီနေရတာလားဟုတ်ကဲ့ဒီအမအဲ့တော့အလီဟာချီရာဒဏ်ရာဒဏ်ချက်တွေကရိုက်ငှက်ထားတာပါလူကြီးတယောက်ကတကယ်ချာရိုက်ငှက်ထားတာအသားလေးကဖြူတော့ဒဏ်ရာလေးကမိညိုမဲပြီးစိမ့်နေတယ်အဲ့တော့ကျွန်တော်တို့အဲ့မှာစကားပြောနေတုန်းကအဲ့ဒါအဲ့ဒီနာကအမကြီးတယောက်ကအဲ့ကလေးလေးကိုတွေ့ပါပဲဟဲ့နင်းကမနေ့ကလည်းတွေ့တယ်နင်းကိုရောက်ရတာရုံခေါ်အောင်စားနင်းဘယ်ဘာလို့ထွက်ပြေးသွားတာလဲဆိုပြီးတော့မေးကြတော့အဲ့မှာကျွန်တော်ပုံမတင်ကြတော့မေးတဲ့အခါကျတော့ကလေးကသူ့အိမ်ရှင်ကိုတခုခုပြောမှသူရမ်းကြအန်ဒီကလောက်တာမဟုတ်ပါဘူးတမီးကတမီးဒဏ်ရာရတာပါအန်ဒီကိုဖမ်းပါနဲ့ဆိုတော့နောက်ဆက်မှာသူလည်းမပြောလဲဟိုညီမလေးမျက်နှာကဘာဖြစ်တာလဲမျက်နှာဒီဟာတော့သူတို့လည်းလက်နဲ့ကြည့်ပါဒီဟာဒီယောဂညမှာရီဝင်သွားတက်တာလည်းဖြစ်သွားအဲခုညီမလေးခုလိုမျိုးလက်နဲ့ထိတာကဟိုမှာဟိုသူတို့တွေကစိတ်ဆိုးလို့ထိသွားတာလားဟုတ်ပါပါစိတ်ဆိုးနေထိပါလုံးပြီပါသူတို့ကသူတို့မဖမ်းနဲ့သူတို့အဲ့လိုမလိုက်နဲ့သူတနာရဲ့အန်ဒီတို့ကျွန်တော်